တနင်္လာရီတိုင်းမှာစစ်ကောင်စီတပ်ကအင်အားအလုံးရင်းနဲ့စစ်ကြောင်းထိုးဝင်ရောက်လာတဲ့အတွက်မြို့နယ်တိုင်းလိုလိုမှာနေ့စဉ်နဲ့အမျှတိုက်ပွဲတွေပုံမပြင်းထန်လာတယ်လို့ဒေသပြည်သူကာကွယ်ရေးတပ်ဖွဲ့တာဝန်ရှိသူတွေကတန်လွင်တိုင်းကိုပြောပါတယ်အာနာသိန်းစစ်ကောင်စီဟာတနင်္လာရီတိုင်းကိုထိန်းချုပ်ဖို့အတွက်ပြီးခဲ့တဲ့အောက်တိုဘာလအလယ်ကစပြီးတဝဲရေဖြူတရချောင်းလောင်းလုံးပုတ်ပြင်းနဲ့တနင်္လာရီမြို့နယ်တွေထဲမှာကြီးချောင်းအပြင်ရေချောင်းအတွက်ပါစစ်ရေးပြင်ဆင်ထားပါတယ်စစ်ရေးပြင်ဆင်ထားတဲ့စစ်ကောင်စီတပ်ဟာအခုအခါမှာတော့တနင်္လာရီတိုင်းတွေကပြည်သူကာကွယ်ရေးတပ်ဖွဲ့တွေရှိနိုင်တဲ့နေရာတွေကိုစစ်ကြောင်းထိုးဝင်ရောက်လာတာပါစစ်ကောင်စီဘက်ကစစ်ကြောင်းထိုးလာတာကြောင့်နှစ်ဖက်ထိတွေ့တိုက်ပွဲတွေနေ့စဉ်နဲ့အမျှပုံမပြင်းထန်လာတယ်လို့တဝဲအရှိတော် PDF တာဝန်ရှိသူတဦးကပြောပါတယ်စစ်ကောင်စီဘက်ကနေပြီးတော့ဟိုကရှေ့တလကတဲကနေပေါ့နော်တော်တော်ခါချာပြည်လုံးဆိုရင်သူတို့ကတိုင်းလိုက်တိုင်းကဲကိုဟိုကစီးကျထိုးစစ်ဆင်မဲ့သဘောနဲ့ဟိုလှုပ်ဆောင်နေတယ်လို့ကျွန်တော်တို့ကြားသိရပေါ့နော်အဲ့ဒီတိုင်းလဲအခုဟိုကကျွန်တော်တို့တဝဲတကြောရောတဲချမ်းတကြောရောပေါ့နော်တိုင်းလိုက်အဲ့တိုင်းလုံးနေထားနေသူတို့ကညောကပုတ်စ်စင်ကြီးတဲ့နေထားတော့ရှိလာတယ်ပေါ့နော်။တိုက်ပွဲတွေကတော့ဟိုကနေ့စဉ်ရဆက်ဆိုဆိုတိုက်ပွဲပြစ်ထားနိုင်နေတဲ့နေထားတော့ရှိရပေါ့။လက်ရှိမှာတော့စစ်ကောင်စီဟာတနင်္လာရီတိုင်းထဲမှာတိုက်ရင်အား1000ထက်မနည်းအသုံးပြုပြီးစစ်ကြောင်းထိုးထားသလိုတချို့ဒေသတွေမှာတော့တိုက်ရင်အားတိုးချဲ့တာတွေဆက်တိုက်လှုပ်ဆောင်နေတာပါ။စစ်ကောင်စီတပ်ကစစ်ကြောင်းထိုးဝင်ရောက်လာတဲ့အတွက်ပြည်သူတွေအနေနဲ့ထုတ်ပြန်ထားတဲ့စီးကန့်ချက်တွေကိုမဖြစ်မနေလိုက်နာပေးဖို့နဲ့လိုအပ်ရင်အကူအညီတောင်းခံကြဖို့ဒေသပြည်သူကာကွယ်ရေးတပ်ဖွဲ့တွေကတိုက်တွန်းလာပါကျွန်တော်တို့ဥမာထုတ်ပြန်ထားတဲ့အတိုင်းပဲပေါ့နော်ဒေသခံပြည်သူတွေကျွန်တော်တို့ပြောတာကဒီဟာဟိုကိုယ်ကိုစစ်ဖြစ်လို့ဒီဆိုရင်အဲ့လိုအလုံးစစ်ဖြစ်တဲ့နေရာနဲ့ဝေးဝေးမှပေါ့ဟိုနေကြဖို့နဲ့ဒီကျွန်တော်တို့ခေရလက်တဲ့ဟိုတင်ပြဆောင်စခန်းလေးတော့ကြည့်ထားရတယ်ပေါ့နော်အဲ့ဒါဆိုတော့ဖြည့်သွဲပြီးတော့ဆိုတာစေတီဆောင်းလိုက်အတော့ဝိုင်းဝန်းကူညီပေးတယ်ပေါ့နော်အဲ့လိုအချိန်မျိုးရအတော့ကျွန်တော်ဖေးရလက်ပြည်စီတော့လည်းသူတို့လေးလည်းပဲဟိုစောစောရရဟိုဂယူဆိုင်ဖို့သွားလာပေါ့နော်အဲ့လိုအပြည့်ပေးထားတယ်ဗျာလက်ရှိမှာနှစ်ဖက်တိုက်ပွဲတွေကြောင့်တင်းသာကြီးတိုင်းထက်ကဒေသခံထောင်နဲ့ချီပေးလို့ရနေရာတွေနဲ့နီးစပ်ရာတောတောင်တွေထဲမှာထွက်ပြေးတိမ်းရှောင်နေရပြီးလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေလိုအပ်နေတာပါတစ်ဖက်မှာတော့စစ်ကောင်စီတပ်ဟာတင်းသာကြီးတိုင်းထဲမှာစားနပ်ရိက္ခာနဲ့စေဝါတည်ယူခွင့်ကန့်သက်ထားသလိုနေရာဒေသတချို့မှာလည်းလုံခြုံရေးအကြောင်းပြချက်နဲ့ပိတ်ဆို့ရှာဖွေစစ်ဆေးမှုတွေတင်းတင်းကြပ်ကြပ်လှုံ့ဆော်ထားပါတယ်ဒေသပြည်သူကာကွယ်ရေးတပ်ဖွဲ့တွေကတော့လာမယ့်လပိုင်းတွေအတွင်းတိုက်ပွဲတွေပုံမပြင်းထန်လာနိုင်တဲ့အတွက်ပြည်သူတွေအနေနဲ့ကြိုတင်ပြင်ဆင်မှုဆောင်ရွက်ထားကြဖို့တိုက်တွန်းတာပါ